iMessage ကိုဘယ်လို activate လုပ်မလဲဆိုတာနဲ့ iMessage နဲ့စာပို့တဲ့အခါသတိမထားမိသေးတဲ့ tips လေးတွေကို share ပေးချင်ပါတယ်။ iMessage ကို activate လုပ်ဖို့ဆိုရင်အရင်ဆုံး setting တွေကိုသွားပါ။ iMessage ကိုနှိပ်ပြီးကိုအသုံးပြုမဲ့ iCloud mail ဒါမှမဟုတ်ဖုန်းနံပါတ်ကိုရိုက်ထည့်ပေးပါ။ကိုနဲ့စကားပြောမဲ့တငယ်ချင်းရဲ့ iCloud mail ဒါမှမဟုတ် +95 ပါတဲ့ဖုန်းနံပါတ်ကို contact မှာတစ်ခါတည်းမှတ်ပေးထားဖို့လိုအပ်ပါတယ်။ကိုမှတ်ထားသလိုမျိုးကိုပေးပို့မဲ့တငယ်ချင်းစီမှာလည်းကိုရဲ့ iCloud mail နဲ့ +95 ပါတဲ့ဖုန်းနံပါတ်ကိုသူ့ရဲ့ contact မှာမှတ်ပေးထားဖို့လည်းလိုပါတယ်။ပြီးရင် Messages app ကိုဖွင့်ပြီး compose button လေးကိုနှိပ်ပြီးတော့စာပို့နိုင်ပါပြီ။စာပို့တဲ့အခါဒီ tips လေးတွေကိုသုံးမယ်ဆိုရင် border တွေနဲ့ရင်းနှီးမှုပိုရနိုင်မှာဖြစ်ပါတယ်။ဒါဆို send button လေးကိုနှိပ်ပြီး bubble အောက်မှာရှိတဲ့ slam ကိုသုံးပါလား။ gentle နဲ့ invisible ink ဆိုပြီးနှစ်တရာတစ်ခုကိုအသုံးပြုနိုင်မှာပါ။ဒါမှမဟုတ် screen အောက်မှာရှိနေတဲ့ echo ဆိုတာကိုသုံးပါလား။ spotlight လား balloons လား confetti လားဒါမှမဟုတ် love ကိုပဲသုံးပါလားဒါအပြင် laser fireworks နဲ့ celebration လိုမျိုး effects တွေကိုလည်း swipe လုပ်ပြီးတော့အသုံးပြုနိုင်ပါသေးတယ်ပြီးတော့ဘဲဘက်ထောင်နာက apps ကိုနှိပ်လိုက်ရင် customize လုပ်ထားတဲ့ memoji နဲ့ video တွေရိုက်ကူးပြီးပို့နိုင်တယ်လို့ sticker လှလှလေးတွေကိုလည်းပို့လို့ရပါတယ်Digital touch နဲ့လည်း video ရိုက်ကူးပြီး doodles လေးတွေရေးဆွဲပြီးတော့ပို့နိုင်ပါသေးတယ်။ဒီနေ့မှာတော့ iMessage အသုံးပြုနည်းလေးကိုပြောပြပေးကြဖြစ်လို့အပြန်အလှန်စာပို့ရင်ရင်းနှီးမှုတွေပိုပြီးရနိုင်ပြီနော်။အခုလို knowledge video လေးတွေကိုအမြဲတင်ဆက်ပေးသွားမှာမို့ mDrive ကိုစောင့်မျှော်ကြည့်ရှုနိုင်ပါတယ်။အားလုံးပဲတာယာတဲ့နေ့လေးပိုင်ဆိုင်ကြပါစေရှင်။